ဘလုံးကဒေါ်မမအေးတည်ဆူခဲ့တဲ့နှစ်ယောက်ထဲနေကျင်တဲ့ဆိုတဲ့တစ်ချက်လေးကိုနားဆင်ကြည့်ကြပါရှင်နှစ်ယောက်ထဲနေကျင်တဲ့ဆိုတဲ့တစ်ချက်မှာနားဆင်ကြည့်ကြပါGee
Mulțumesc!